Ryzen လေးနော်ကုန်းနေနဲ့အငွေ့ထွက်လာဆိုတော့ Ryzen လေးနော်ဆွဲကြည့်အောင်ကုန်းနေနဲ့ဘယ်လိုငွေ့ထွက်သွား看看。OK နော်အဲ့ဒါလေးကတွေ့သွားပြီနော်အဲ့ဒါတွေ့သွားပြီဆိုတော့ကျွန်တော်တို့တွေကနော် schematic ကလည်းရှင်းရှင်းပြပါမယ်နော်တော်လေးတော့တူတာလေးတွေ့သွားနော်အဲ့ဒီနေရာမှာကျွန်တော်တို့3 volt တွေ5 volt တွေ5 volt တွေ short မယ်နော်5 volt တွေ short ဒီ IC ကကျွန်တော် IC ရောင်းတာတော့ IC မရှိဘူးနော်ဒါပေမဲ့IC တော့လောလောဆယ် fault မဖြစ်ဘူးလို့ထင်တာပဲเนาะ5 volt ဘယ်လိုဖြစ်ပြီး short သွားလဲတော့မပြောတတ်ဘူးเนาะအဲ့တော့နောက်တစ်ခုက5 volt ကသွားတာအများကြီးပဲเนาะဒီ IC ကတော့ကျွန်တော်တို့ CPU PCA เนาะ RAM အကုန်လုံး control လုပ်ထားတဲ့ IC ဒီကောင်လစ်သွားပြီဒီကောင်လည်းမရှိဘူးเนาะ5 volt က IC ပဲ fault ဖြစ်တာခြားဘက်က fault ဖြစ်တာလားเนาะရှာတော့ရှာအောင်မယ်เนาะ这小。ပုံစံတက်တက်လေးပဲ
power ပိုင်းလောက်လောက်ကအကုန်စမ်းပေးမှာလို့အားတော့ဆုံးလိုက်ပြင်မဲ့ဆိုရင်ရတယ်အခုစားခဏနေလိုက်မယ်ရိုဇက်တော့ရအနေထားတော့တိတ်မလောက်ဘူးเนาะလုံးဆွလေးပေါ့เนาะလုံးဆွเนาะဒီကောင်တိုက်စီ IC เนาะတိုက်စီ IC မားလိုက်မှာတိုက်စီနဲ့တော့ရှုံးမိတယ်လာပါရဲ့နော်လာပါပြီအနေထားလာပါပြီ
တက်လို့ပြီးသွားရေရပါနော်အနေနဲ့ရပါပြီကဲ Ryzen လဲလမ်းပြီ Ryzen လဲလမ်းပြီဟာကဲချစ်လဲပဲစနေရင်းကြီး join ကြမယ်ဗျို့ပွင့်မလားမပွင့်ဘူးလားပွင့်မလားမပွင့်ဘူးလားပွင့်မလားမပွင့်ဘူးလားโอเคสเนย์นี่ชิลเลยပဲဆဲရမယ်ဗျို့